မြန်မာနိုင်ငံလူငယ်ရေးရမှုဝါဒကိုလူငယ်တွေကြေကြေပြန့်ပြန့်သိရှိလာစေဖို့နဲ့ပုံမှန်ကောင်းတဲ့ဖော်နိုင်မှုအတွက်မနေ့တိုင်းဒေသကြီးမှာခရိုင်လိုက်လူငယ်ရေးရကော်မတီတွေကိုဖွဲ့စည်းဆောင်ရွက်နေတာဖြစ်ပါတယ်။လူငယ်မှုဝါဒကို2019ခုနှစ်မှာစတင်ချမှတ်နိုင်ခဲ့ပြီးအခုကော်မတီတွေမှာတော့သက်ဆိုင်ရာတာဝန်ရှိသူတွေက40ရာခိုင်နှုန်းနဲ့လူငယ်တွေက60ရာခိုင်နှုန်းပါဝင်ပြီးကော်မတီဖွဲ့စည်းနေတာပါ။မန္တလေးတိုင်းဒေသကြီးမှာ9ခရိုင်ရှိတဲ့အထက်မှာမန္တလေးခရိုင်ကဒါနောက်ဆုံးပွဲပေါ့နော်အရှိရ6ခရိုင်ကတော့ကျမတို့ဖွဲ့စည်းပြီးသွားပါပြီ။ရည်ရွယ်ချက်အနေနဲ့ကတော့လူငယ်မွာရပါအကြောင်းအရာတွေလမ်းညွှန်ချက်တွေကိုအကောင့်ထဲပေါ်ဖို့ပြီးပြီဆိုရင်ဒီအမျိုးသားအဆင့်ပေါ့နော်လူငယ်ရေးရမွာရမဟာပြူဟာစီမံချက်ကိုကျမတို့အကောင့်ထဲပေါ်ဖို့ဆိုပြီးတော့ဖန်ကြတော့စတဲ့ရည်ရွယ်ချက်တွေနဲ့ဒီနေ့ပွဲကိုဒီနေ့ပွဲမှာဒီလူငယ်ကိုယ်စားလှယ်တွေရွေးပြီးတော့ဖန်ကြတော့ဒီမန္တလေးခရိုင်လူငယ်ရေးရကော်မတီကိုလူငယ်မူဝါဒပေါ်ပေါက်လာတဲ့အတွက်လူငယ်တွေရဲ့လိုအပ်ချက်တွေကိုပုံမှန်ဆောင်ရွက်ပေးနိုင်မှာလည်းဖြစ်ပါတယ်။လူငယ်မူဝါဒကိုရှင်ဟုံမြင့်ကောင်းတဲ့ဖော်နိုင်မှုအတွက်လူငယ်တွေအခုထပ်ပုံမှန်ပါဝင်လာကြဖို့လည်းလိုအပ်နေတာပါ။လူငယ်တို့ကဒီမူဝါဒကိုအခြေပြုအခြေတည်ပြီးတော့ခံကြတော့သူတို့ရဲ့ပညာရေးကျန်းမာရေးစတဲ့ပုံဒီအခြေခံအကြောင်းအရာတွေပေါ့ကနေပြီးတော့တဆင့်ပေါ့နော်ကွန်ပျူတာတက်ရေးတွေအခြေအပြောင်းလဲမှုတွေဖြစ်ပေါ်လာတယ်အဲ့တော့ဒါတွေပြောင်းလဲမှုတွေဖြစ်ပေါ်လာအောင်အတွက်ကတော့ကျမတို့ဒီကျမတို့ဟိုပေါ့နော်ဒီကျမတို့ဟိုအုပ်ချုပ်နေတဲ့ပေါ့နော်ဒီအစိုးရရဲ့ဒီအုပ်ချုပ်ပုံစနစ်တွေပြီးပြီဆိုရင်သူတို့ပုံမှာသူတို့ကဒီလူငယ်တွေပုံမှာထားရှိတဲ့စိတ်စေတနာပုံမှာမူတည်ပြီးတော့ခံကြတော့ပြောင်းလဲနောက်တို့တမနောင်ကအနေနဲ့အမြန်တော့ဖြစ်ပဲလို့ကျွန်မအနေနဲ့ထင်ပါတယ်လူငယ်မူဝါဒကိုရေးဆွဲထားပြီးဖြစ်ပေမဲ့လူငယ်တွေကြားမှာသိရှိမှုနဲ့ပါနေသေးတယ်လို့ပူပေါင်းပါဝင်မှုနဲ့ပါနေသေးတာပဲဖြစ်ပါတယ်ခင်ဗျာ